အေးမြကြည်နေတဲ့ခံစားမှုအပက်ကြိုက်တယ်ညောင်းညနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခု ကေပောက်အဖွဲ့တစ်ခုဖြစ်တဲ့ကတ်အားစိုးမျိုးရောဘုံကြီးကိုမြင့်တင်ရေးဒီနှစ်အတွက်ကဘာလုံးဆိုင်ရာဂုံဒူးဆောင်တန်တမန်တွေဖြစ်တတ်မှတ်ခံလိုက်ရပါပြီ။ကတ်အဖွဲ့ဝင်၄ယောက်စလုံးဟာဇူလိုင်၂၅ရက်နေ့တုန်းကစိုးမျိုးရောဝန်ပောက်ကွန်စုံးကနေမြို့တော်ခမမှာကျင်းပတဲ့အခမ်းအနားတစ်ခုမှာအခုလိုဂုံဒူးဆောင်တန်တမန်တွေအဖြစ်အသိမှတ်ပြုတဲ့ဂုံပြူလက်မှတ်ကိုချီးမြှင့်ခ
ဆိုမင်းကသူတို့အဖွဲ့ဂုံတူဆောင်တန်တမန်တွေဖြစ်လာတဲ့အတွက်2019ခုနှစ်အတွက်ဆိုမျိုးတော်ဂုံတူဆောင်တန်တမန်တွေဖြစ်ရတာကိုအင်တန်ဂုံယူဝမ်းမြောက်မိပါတယ်။ဒီမှာတို့အနေနဲ့ဆိုမျိုးတော်ရဲ့ပုံရိပ်ကိုကဘာပေါ်မှာအကောင်းဆုံးပြအောင်မြင့်တင်သွားပါမယ်။ ကတ်စ် အဖွဲ့ဟာ သူတို့ရဲ့ ပထမဆုံး mini album ဖြစ်တဲ့ Hola Hola ကို ထုတ်ဝေထားပြီးသားပါ July 19 ရက်နေ့တုန်းက အဲ့ဒီ တချင်း album ရဲ့ music video ကို ပထမဆုံး ဖြန့်ချီခဲ့ပါသေးတယ် သူတို့ရဲ့ album ဟာ Korea မှာရော ပြည်ပ နိုင်ငံတွေမှာပါ ရေပန်းစားကြော်ကြားနေပါတယ် ဂုံတူးဆောင်တန်တမန်တွေဖြစ်တတ်မှတ်ခံရပြီဆိုကြတဲ့ကျွန်တော်တို့တွေရှေ့လျှောက်အလုပ်ကိုပိုကြိုးစားရမယ်။စိုးမျိုးတော်ကိုအခြားသူတွေထက်ပိုပြီးဂုံပိုရှိအောင်မြင့်တင်ရတော့မယ်လို့ခံယူထားပါခင်ဗျ။ဒီနှစ် August 20 ရက်ရင်လဲ Los Angeles မှာ KCON 2017 LA ဖျော်ဖြေပွဲမှာတွားရောက်ဖျော်ဖြေဖို့ရှိနေပါတယ်။သူတို့အဖွဲ့ရဲ့ပထမဆုံးသော America ဖျော်ဖြေပွဲဟာအားပေးမှုတွေရခဲ့ပြီး အခုတစ်ခေါက်ဒုတိယခီးစဉ်မှာတော့မန်နီရာပိုလစ်ဝါရှင်တန်ဒီစီနယူးယောက်မိုင်အာမီနဲ့ဆန်ဖရန်စစ္စကိုတို့ကိုလှည့်လည်ဖို့ရှိနေပါတယ်စက်တင်ဘာနဲ့အောက်တိုဘာကြားမှာဒီခီးစဉ်ဖြစ်မှာပါလို့ DSP မီဒီယာကဆိုပါတယ်